မင်္ဂလာပါ KC ကွန်ပျူတာသင်တန်းမှကျေးဇူးပါတယ်ခင်ဗျာကျွန်တော်တို့သင်တန်းတက်ရောက်ဖြစ်တဲ့အတွက်အများကြီးဝမ်းသာပါတယ်ဒီဗီဒီယိုလေးမှာကျွန်တော်တို့သင်ကန်းစာလေးတွေဘယ်လိုတောင်းအောင်လဲသင်ကန်းစာလေးတွေဘယ်လိုလေ့လာအောင်လဲဆိုတဲ့အပိုင်းလေးတွေကျွန်တော်တို့ပြပြပေးတောင်းအောင်မယ်အရင်ဦးဆုံးကျွန်တော်တို့ကွန်ပျူတာနဲ့ Facebook လေးဝင်လိုက်ပါ Facebook ဝင်ပြီးသွားပြီဆိုရင်ကျွန်တော်တို့ Messenger လေးကိုသွားပြီးတော့ကျွန်တော်တို့သင်တန်းကပို့ထားတဲ့ message လေးတွေကိုသွားလိုက်ပါမယ်နော်သင်တန်းကကျွန်တော်တို့ပို့ထားတဲ့ message လေးရှိတယ်အဲ့ဒီမှာ group link လေးရှိပါတယ်နော်ကျွန်တော်တို့ဒီ software administration group link လေးရှိတယ်ဒီ visit group ကနေဒီ link လေးကနေတခါတည်းတန်းပြီးတော့ကျွန်တော်တို့သင်တန်း group တွေကိုတန်းသွားလို့ရတယ်ဒါမှမဟုတ်ဆိုရင်လည်းကျွန်တော်တို့ဒီ search ကနေသွားပြီးတော့ရိုက်ရှာလိုက်လို့ရပါတယ်နော် search ကနေကျွန်တော် KCC software administration class ဆိုပြီးတော့ like ရိုက်ရှာလိုက်လို့ရတယ်အလွယ်ဆုံးကတော့ကျွန်တော် link လေးကနေပြီးတော့ဝင်လိုက်တာလွယ်ပါတယ်နော်ဒီ group ထဲရောက်သွားပြီဆိုရင်သင်ကန်းစာတွေကအောက်မှာ link တွေအများကြီးပဲတွေ့နေလိမ့်မယ်ဒါတွေအကုန်လုံးသွားကြည့်စရာမလိုဘူးကျွန်တော်ဘယ်လိုပဲသွားရုံပဲလဲဆိုရင် announcement တွေထဲကိုသွားပြပါ Now announcement မှာကျွန်တော်တို့ post လေးတစ်ခုပဲရှိပါလိမ့်မယ်သင်ကန်းစာလမ်းညွှန်ဆိုတဲ့ post လေးရှိပါတယ်အဲ့ဒီသင်ကန်းစာလမ်းညွှန်တွေကိုဝင်လိုက်ပါ lesson 30နဲ့မှ9ခုတွေ့ပါလိမ့်မယ်ဒီ lesson လေးတွေအားလုံးကျွန်တော်ဂျူပြီးတော့တင်ပြထားတာဖြစ်တဲ့အတွက်ចောင်းသားကဒီ group ထဲရောက်တာနဲ့စပြီးတော့လေ့လာလို့ရပါပြီ day 1 day 2 day 3 day 4အစင်လိုက်လေ့လာသွားရုံပါပဲเนาะအဲ့တော့ကျွန်တော်တို့ day 1ဒီနေ့စလေ့လာမယ်ဆိုရင် day 1လေ့လာလို့ရသွားပြီเนาะတကယ်လို့ကိုယ်အချိန်ရတယ်ဆိုရင် day 2ဆက်လေ့လာလို့ရတယ် day 3ဆက်လေ့လာလို့ရတယ်အဆင်ပြေသလိုလေ့လာလို့ရပါတယ်ကျွန်တော်တို့တနေ့အချိန်ကန့်သတ်မထားဘူးတကယ်ကိုယ်ဘယ်နှခုလေ့လာအောင်လဲဆိုတာလည်းကန့်သတ်မထားပါဘူးဒါဆိုရင်ကျွန်တော်နမူနာလေးနေနဲ့ day 1 link လေးကိုဖွင့်ပြပေးမယ် day 1 link လေးကိုဖွင့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်သင်ခန်းစာလေးတွေ့ရပါပြီเนาะအဲ့တော့သင်ဥစာအုပ်လေးတွေဒီမှာသွားပြီးတော့ထောင်းမယ် lesson လေးတွေကိုဟို download လုပ်ဖို့အတွက်ဆိုရင်ဒီ link လေးကနေနှိပ်ပြီးတော့ဟာ download လို့ရပါတယ်เนาะဒီ link လေးကနှိပ်ပြီးတော့ download မှာ direct ကြည့်မယ်ဆိုရင်ကျွန်တော်ဒီ video လေးကနေ direct ကြည့်ပြီးတော့နှိပ်ပြီးတော့ဖွင့်ကြည့်လို့ရပါတယ်အဲတကယ်လို့ကျွန်တော်ကတစ်ခါတည်းထောင်းပြီးတော့လေ့လာခြင်းနဲ့ဆိုရင်အပေါ်မှာ lesson 1ဆိုတာလေးရှိပါတယ်သူ့ကိုတစ်ချက်နှိပ်လိုက်ပါပြီးသွားရင်ညာဘက်အပေါ်တောင်းလေးမှာ download ဆိုတာလေးရှိပါတယ် download ဆိုတာလေးကိုနှိပ်လိုက်ပါသူက site နည်းနည်းကြီးလို့เนาะ site နည်းနည်းကြီးတဲ့အတွက်ဒီဟာလေးပေါ်ပါတယ်ဒါ virus ရှိတယ်ဆိုတော့ပြောတာမဟုတ်ပါဘူးเนาะသူကဒီလောက်အရန်ကြီးနေတယ်လို့ပြောတာသူ scan လုပ်ဖို့အတွက်ပေါ့เนาะ scan တမ်းမလုံးနိုင်ဘူးဖြစ်တဲ့အတွက်သူက virus ပါကောင်းပါနိုင်တယ်လို့ပြောထားတယ်virus မစစ်နိုင်ဘူးပေါ့เนาะ virus ပါမပါသူမစစ်နိုင်ဘူး site ကြီးနေတဲ့အတွက်ပြောတယ်အဲ့တော့ဟို download လုပ်ချင်နေဆိုရင် anyway ကိုနှိပ်ပါလို့ပြောတယ်ဒါပေမဲ့ကျွန်တော်က video file လေးဖြစ်တယ်ဟိုတခြား file တွေကမပါလာနိုင်လို့ထေချာတယ် download လုပ်လို့ရပါတယ် download anyway ဆိုတာလေးကိုနှိပ်ပေးပါနော်ဒီလိုကြာဒီမှာ virus ဆိုတာမြင်ပြီးတော့မတောင်းရဘူးဖြစ်နေမှာဆိုလို့နော်ဒါကသူ virus scan လုပ်မပေးနိုင်ဘူးဆိုတာလေးကိုပြောတယ်အဲ့တော့ကျွန်တော်ကဘာမှပြဿနာမရှိဘူး download လုပ်လို့ရတယ် download ဆိုတာလေးနှိပ်လိုက်ဒီရောက်မှာတခါတည်းတန်းပြီးတော့ down နေပါလိမ့်မယ်နော်ဒါလေးပြအောင်ဆောင်းလိုက်ရင် video lesson လေးစပြီးတော့လေ့လာလို့ရပြီပြီးတော့ရေကျွန်တော်တို့စာအုပ်တင်ဥစာအုပ်ကိုဒီမှာသွားပြီးတော့ယူလို့ရရယ်เนาะတင်ဥစာအုပ် PDF ရယူရမ်းဆိုတာလေးကိုတစ်ချက်နှိပ်ပါပြီးတော့ရေဒီမှာဒါလေးကတော့ကာပါလေးเนาะဒါကျွန်တော်တို့စာအုပ်နေနဲ့ print out ထုတ်ယူပြီးတော့ဟိုစာအုပ်ဖုံးလေးသုံးကျင်တဲ့သူတွေအတွက်အဖုံးလေးထည့်ပေးထားတာပါပုံမှန်ကျွန်တော်တို့ computer ထဲကြည့်ဖို့အတွက်ဆိုရင်ဒီ note PDF လေး download ရပါပြီเนาะ download လုပ်တာကလွယ်ပါတယ်သူပေါ်ညာ click နှိပ်ပါပြီးတော့ရင် download ဆိုတာလေးကိုသွားနှိပ်ပေးအောင်ပါပဲဒါဆိုရင် download လုပ်ပြီးတော့ download လုပ်နေပါလိမ့်မယ်ခဏလေးစောင့်လိုက်ဒီအောင်မှရောက်လာလိမ့်မယ်เนาะဒါလေးက browser ပေါ်မူတည်ပြီးတော့ကျွန်တော်တို့အပေါ်မှာလည်းရှိကောင်းရှိလိမ့်မယ်အောက်မှာလည်းရှိကောင်းရှိလိမ့်မယ်အဲတခါတည်းရှိကောင်းရှိလိမ့်မယ်ဒါလေးကတော့ကျွန်တော်တို့သွားပြီးတော့ကြည့်ကြည့်ရမှာတကယ်လို့ဒါလေးကပျောက်နေတယ်ဆိုရင်လေ control ရဲ့ J ရဲ့နှိပ်ပြီးတော့ HIG เนาะ J ရဲ့နှိပ်ပြီးတော့ကျွန်တော်တို့ဒီမှာတခါတည်းသွားကြည့်လို့ရတယ်ဒါဆိုဒီကောင်လေးကပြီးသွားပြီဒီမှာလည်းသူပြီးသွားတယ်ဆိုတာလေးပြလိမ့်မယ်ဒီမှာမပေါ်ဘူးဆိုရင် control ရဲ့ J ရဲ့နှိပ်လိုက်ရတယ်เนาะခုန lesson down တာလေးကြောင့် cancel လုပ်လိုက်မယ်ခုန note pdf လေးဖွင့်ကြည့်မယ်เนาะ show folder ဆိုတာလေးနှိပ်ပြီးတော့ကျွန်တော် down တဲ့ file လေးကိုသွားပြီးတော့ကြည့်ကြည့်လို့ရပါပြီဒါလေးကသင်ရုပ်စာအုပ်လေးပါ note လေးဖြစ်တဲ့အတွက်ကျွန်တော် video lesson လေးကြည့်ပြီးတော့လိုအပ်မှပဲ note သင်ရုပ်စာအုပ်တွေက submit number ကို block ကိုကြည့်ပါပါဠိလေးချင်းငယ်လေးလုပ်ပါဆိုမှပဲဒီ note ကလေးကသွားကြည့်အောင်ပါပဲပုံမှန်ကျွန်တော်တို့လေ့လာမှာတော့ lesson video လေးကိုသွားပြီးတော့လေ့လာမှာပါအရင်ဆုံး video လေးလားလိုအပ်မှနောက်ဆောင်လေးတွေမှာသွားပြီးတော့ကြည့်ပေးပါ။ဒါဆိုရင် day 1ပြီးရင် day 2 day 3 day 4အစင်လိုက်ဆက်ပြီးတော့လေ့လာလို့ရပြီ။စာမေးလို့ရတဲ့ messenger လေးကကျွန်တော်တို့ဒီမှာတစ်ခါလေးတန်းပြီးတော့ join ထားပေးလိမ့်မယ်။ဒီကနေသွားမနှိပ်စရာမလိုတော့ဘူး။ဒီ software admin class စာမေးရဆိုတဲ့ messenger group လေးရှိတယ်။တကယ်လို့မ join ရသေးဘူးဆိုရင် page messenger လေးမှာပေါ့နော်။သင်တန်းအပ်ထားတဲ့
page messenger လေးမှာလာပြီးတော့မေးလို့ရတယ်တကယ်လို့ group မ join ရသေးဘူးဆိုရင်စမေးတဲ့ messenger group join မ join ရသေးဘူးဆိုဒီကနေလာပြီးတော့ဟို page messenger လေးကနေလာပြီးတော့ပြောပါဒီအားလေး join ပေးပါမယ်เนาะအဲ့တော့ကျွန်တော်တို့သင်ခန်းစာလေးတွေကဒီ Facebook group ကနေ day 1 day 2အစင်လိုက်လေးလာသွားလို့ရတယ်ပြီးစမေးဖို့အတွက်ဆိုရင် messenger group လေးမှာလာပြီးတော့မေးပါစမေးဖို့အတွက်ကိုကျွန်တော်တို့ဒီ comment မှာတော့စာမမေးပါနဲ့ comment မှာကကျွန်တော်တို့ဟိုသင်ခန်းစာလေ့ကျင့်ခန်းလေးပြန်တင်ဖို့အတွက်ပါပဲเนาะဒါဆိုတခြားသူတွေလေ့ကျင့်ခန်းတင်တာတွေရောစာမေးတာတွေရောရှုပ်ကုန်မှာဖြစ်တဲ့အတွက်ကျွန်တော်တို့စာမေးဖို့အတွက် group လေးတည်တက်လုပ်ပေးထားပါတယ်ဒီ group လေးမှာစာလာမေးလို့ရပါတယ်အဲဒီ group ဒီ group comment တွေမှာကြတော့လေ့ကျင့်ခန်းလေးတွေပြန်တင်ပေးအောင်ပါပဲเนาะဒါအတူများတွေတင်ထားတဲ့လေ့ကျင့်ခန်းလေးတွေရှိမယ်အဲ့တိုင်းလေးပဲလေ့ကျင့်ခန်းလေးလာပြီးတော့တင်ပေးအောင်ပါပဲဘယ်လိုတင်ရမလဲဘာတွေတင်ရမလဲဆိုတော့ဘယ်လိုလေးလေးလာလိုက်ရင်တည်သွားမှာပါเนาะဒါဆိုရင် day 1လေးလာပါ day 1ပြီးသွားရင်ကျွန်တော် announcement နဲ့ဝပြန်သွားပြီးသွားရင် day 2သွားပြီးတော့လေ့လာပါ day 2မှာလည်းခုနကလို download link လေးပေးထားပါလိမ့်မယ်ဗီဒီယိုတိုက်ရိုက်တင်ထားတာလေးလည်းရှိပါတယ်เนาะတကယ်လို့ကို internet line အဆင်ပြေလို့တိုက်ရိုက်ကြည့်ချင်တယ်ဆိုလည်းဒီကနေတိုက်ရိုက်ကြည့်ပြီးတော့လေ့လာလို့ရတယ်ဒါမှမဟုတ်ဘူးဆိုရင်တော့ကျွန်တော်ဟို down ပြီးတော့မှလေ့လာ down ပြီးတော့မှလေ့လာချင်တယ်ဆိုရင်ဒီ app link လေးကနေ download လို့ရပါတယ်เนาะလေ့ကျင့်ခန်းလေးတွေကတယောက်မှလာပြီးတော့တင်ပြရုံပါပဲဒါဆိုရင်သင်ခန်းစာလေးတွေစပြီးတော့လေ့လာလို့ရပါပြီเนาะ day 1 day 2 day 3 day 4အစဉ်လိုက်တိုင်းလေ့လာသွားပါကိုအားသလိုအဆင်ပြေလို့လေ့လာလို့ရပါတယ် lesson 38ခုထိပြီးသွားပြီဆိုရင်ကျွန်တော်တို့သင်တန်းစစ်လက်မှတ်လေးထုတ်ယူလို့ရပါပြီတခုကျွန်းစီမှာတော့လေ့ကျင့်ခန်းလေးတွေပြင်တင်ပေးရပါမယ်เนาะ okay ဒီလောက်ဆိုရင်ကျွန်တော်တို့သင်ခန်းစာလေးဘယ်လိုလေ့လာမလဲဆိုတာလေးကိုနားလည်လောက်မယ်လို့တော့ထင်ပါတယ်ဒါဆိုကျွန်တော်တို့သင်ခန်းစာလေးစပြီးတော့လေ့လာလို့ရပါပြီအခက်အခဲလေးရှိရင် messenger လေးမှာလာပြီးတော့မေးပါအားလုံးအဆင်ပြေပါစေခင်ဗျာ